လာမယ့် 2020 အတွက်ရွေးကောက်ပွဲမှာရခိုင်ပြည်နယ်တောင်ပိုင်းမှာပဲပါတီအများစုဝင်ပြိုင်မှာဖြစ်တဲ့အတွက်ရခိုင်ပါတီအချင်းချင်းနဲ့ပြည်မပါတီကြားမှာပြိုင်ဆိုင်မှုပြင်းထန်လာမယ့်အနေအထားရှိတယ်လို့နိုင်ငံရေးပါတီတွေကသုံးသပ်ထားပါတယ်။ရခိုင်ဒီမိုကရေစီအဖွဲ့ချုပ်ပါတီ ARD ရဲ့ဗဟိုအထွေထွေအတွင်းရည်မှူးဦးမျိုးကျော်ကဒီဘက်တောင်ပိုင်းဘက်မှာကြားတဲ့အခါတော့အဲတိုင်းတာတစ်ခုနဲ့ဒီအင်းချမ်းလေဗျာ။အဲဒီကျွန်းမှာတော့အဲရှိခဲ့ပါတီတွေရခိုင်ပြည်ထက်ကရှိခဲ့နော်ဒီပါရခိုင်ကိုယ်စားလှယ်ပါတီတွေနဲ့ဒီမပါတီတွေနဲ့ရောဒီတောင်ပိုင်းမှာပဲအဲအကုန်လုံးနောက်ဝင်ကြတယ်ဆိုတော့အဲ့ဒီမှာတော့ပြန်ဆိုင်မှုကတော့နည်းနည်းအဲမြင့်မှာပေါ့နော်ရွေးကောက်ပွဲဝင်ပြိုင်မဲ့ပါတီတွေရဲ့ကိုယ်စားလှယ်လောင်းစင်းထုတ်ပြန်ချက်ထဲမှာလက်ရှိတိုက်ပွဲဖြစ်ပွားနေတဲ့ရခိုင်မြောက်ပိုင်းကမျိုးနွယ်တော်တော်များများမှာဝင်မပြိုင်တာကိုတွေ့ရပြီးရခိုင်တောင်ပိုင်းဖြစ်တဲ့အန်းတောင်ကုတ်ရန်ပေမန်အောင်ကြောက်ပြူတန်တွေကွာမျိုးနယ်တွေမှာအဓိကဝင်ရောက်အချင်းပြိုင်ကြမှာဖြစ်ပါတယ်။ပြီးခဲ့တဲ့2015ခုနှစ်အထွေထွေရွေးကောက်ပွဲမှာလွှတ်တော်နေရအများစုအနိုင်ရရှိခဲ့တဲ့ရခိုင်မျိုးသားပါတီ ANP အနေနဲ့ရခိုင်ပြည်နယ်တစ်ခုလုံးအတိုင်းအတာနဲ့ကိုယ်စားလှယ်လောင်းစုစုပေါင်း63ဦးဝင်ရောက်အချင်းပြိုင်သွားမှာဖြစ်ပါတယ်။ဒါပေမဲ့2015ခုနှစ်ရွေးကောက်ပွဲတုန်းကရှုံးနိမ့်ခဲ့တဲ့ရခိုင်တောင်ပိုင်းတင်တွဲခရိုင်မှာအကြိမ်အနည်းအချင်းပြိုင်ရမယ့်အနေအထားရှိတယ်လို့နိုင်ငံရေးနိုင်မူဝါဒဥဆောင်ကော်မတီဝင်ဦးထွန်းအောင်ကျော်ကပြောပါတယ်။တမက်ခရိုင်မှာသူတို့ချင်းရင်ကျွန်တော်2015မှာကျွန်တော်တို့မနိုင်ခဲ့ဘူးတော်ခဲ့တုံးမျိုးနဲ့တောင်ကိုကွာဒါတန်ရဲအဲ့ဒီနေရာမှာကျွန်တော်တို့မနိုင်ခဲ့ဘူးဒါပေမဲ့ဒီနှစ်မှာတော့ဒီတောင်ကိုမျိုးနဲ့မှာဆိုရင်လို့ရှိရင်လည်းပါတီဖက်တုံးတလောက်ရှိတဲ့အတွက်ကျွန်တော်တို့အနေနဲ့ကတော့ဒီတန်ရဲခိုင်သူမှာတန်ရဲနားရတဲ့တန်ရဲခိုင်မှာတော့တော်တော်ကြည့်ဖို့အကျိမ့်နဲ့တို့ချင်းတိုင်းရတဲ့တယ်လို့ကျွန်တော်တို့ယူဆပါတယ်။လာမယ့်ရွေးကောက်ပွဲအတွက်ရခိုင်ပြည်နယ်မှာရခိုင်မျိုးသားပါတီ ANP ရခိုင်ဒီမိုကရေစီအဖွဲ့ချုပ်ပါတီ ARD ရခိုင်ရှေ့ဆောင်ပါတီ AFP အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD နဲ့ပြည်ထောင်စုကျန်းခါရေးနဲ့ဖွံ့ဖြိုးရေးပါတီ USDP တို့ကဝင်ရောက်ချိန်ပြိုင်သွားဖို့ရှိနေပါတယ်။ရခိုင်ဒီမိုကရေစီအဖွဲ့ချုပ်ပါတီ ARD အနေနဲ့လာမယ့်ရွေးကောက်ပွဲမှာရခိုင်တောင်ပိုင်းကမင်းစင်တာနေမြေတွေအားလုံးမှာရွေးကောက်ပွဲဝင်မှာဖြစ်ပြီးရခိုင်မြောက်ပိုင်းမှာဆိုရင်ကြောက်တော်မျိုးနဲ့တခုမှပဲဝင်ရောက်အချိန်တိုင်းမှာဖြစ်ပါတယ် ARD ပါတီကကိုစလီလောက်24ဦးဝင်ရောက်အချိန်တိုင်းသွားမှာဖြစ်တယ်လို့ကြောက်ပြူခရိုင်နဲ့တန်တွဲခရိုင်မှာရှိတဲ့မျိုးနယ်တွေမှာအများစုအနိုင်ရဖို့မျှော်မဲထားပေမဲ့မဲအောင်တောင်ကုတ်တန်တွဲအန်းစတဲ့မျိုးနယ်တွေမှာတော့ကြိုင်ဆိုင်မှုပြင်းထန်နိုင်တယ်လို့ဦးမျိုးကျော်ကဆိုပါတယ်တက်မလို့နဲ့ရခိုင်တက် AA တို့တိုက်ပွဲကြောင့်ရခိုင်မြောက်ပိုင်းမှာရွေးကောက်ပွဲကျင်းပဖြစ်မဖြစ်မသေးချတဲ့အခြေအနေကြောင့်ရခိုင်ပြည်နယ်တောင်ပိုင်းမှာစုပြုံပြီးရွေးကောက်ပွဲဝင်ကြတာဖြစ်တယ်လို့နိုင်ငံရေးပါတီတွေဘက်ကပြောဆိုထားပါတယ်။2020ပါတီစုံထွေထွေရွေးကောက်ပွဲကိုတော့လာမယ့်နိုဝင်ဘာလ7ရက်နေ့မှာကျင်းပပြုလုပ်သွားမှာဖြစ်ပြီးနိုင်ငံရေးပါတီဘက်90ကျော်ကဝင်ရောက်ရှင်ပိုင်သွားဖို့ရှိနေပါတယ်ခင်ဗျာ။ကျွန်တော်နောင်ပါ